ာပထမဆုံးတစ်ခုနေနောက်တစ်ခုကကျတော့အရင်ကမေးတွေပဲ300ကနေအခုကျွန်တော်တို့ဟီးရိုးအားလုံးနဲ့ live အောင်ပြင်ဆင်ပေးလိုက်တယ်ဆိုတော့တော်တော်ကြီးမိုက်တယ်ဟီးရိုးအကုန်လုံးဖဲလို့ရတယ်ဟီးရိုး revenge အဲ့တော့ idea တွေကလည်းညရည်တွေဟီးရိုး change တွေကညရည်ကအဲ့တော့ရဲ့ဒီမှာ idea change တွေရှိတယ်มาเฮ้ยมึงเกิดมาดิDon't forget to do daily tasks ဒီမလေး MLBB ရဲ့ next content creator event အကြောင်းရှင်းပြမှုလာတာကွာ